น้าวนี่ทำไมซาบีล่ะทำไมไม่ซาเต็งงั้นได้ดูเขาสะดุดซาไหมดิอ๋อเอเลซ่าเลยทำไมนี่เขาใส่อะมีอะไรเนาะนี่เอ็กเขาใส่ไม่ใช่ซาเนี่ยล่ะไม่หนิก็ต่ออะไรยี่ยี่ซาเราเป็นผู้กลางเลยพอพี่ดูเลยฮะก้าวมาเลยพี่เอางาตัวเฮียตาเย็นใจละฮะยาตาเลยมีมูชีเลยเชื่อพี่เลยเลยတကယ်တော့အရသာရှိလို့ထင်ရတာလေအဲ့ဒီထဲမှာဓာတ်ပစ္စည်းတွေနောက်ပြီးတော့အရသာပြင်းပြင်းထန်ထန်ကိုခန်းစားရတဲ့အချို့မှုလို့မျိုးထည့်ထားလို့တကယ်တော့ကောင်းမှာမှမဟုတ်တာအဲ့ဒါကြောင့်ဖြစ်မယ်ငါဒီရသာဆွဲပြီးတော့လေနင်းခေါက်ဆွဲထုတ်နေစားကျင်နေတာဟုတ်တာပေါ့စားမိလို့ဆွဲဆွဲမိလို့လည်းဆက်စားမိအောင်ပါပဲလေရရှိမှာအများကြီးစားလို့ရှိရင်တော့တေချာတစ်ခုကကျန်းမာရေးတော့ကောင်းမှာမဟုတ်ဘူးဒီတော့တို့တွေပြောတာထက်ဆောင်းပြောတာဝယ်နားထောင်ကြည့်လိုက်ပြီနော်အခုဆွေးနွေးပေးမယ့်အကြောင်းအရာတော့ဟင်းချုံမှုန့်အကြောင်းအရာကိုဆွေးနွေးပေးမှာဖြစ်ပါတယ်။ဟင်းချုံမှုန့်နေရာကျွန်တော်တို့ရဲ့အစားအစာတွေစားတော့တဲ့အခါမှာအရသာကိုပို့ပြီးတော့ပေါ်လင်းလာစေတယ်။အရသာပို့ပြီးတော့ကောင်းမွန်လာစေတယ်။အရသာခံတဲ့အာရုံကိုနှိုးဆွပေးတဲ့ဓာတ်တွေပါဝင်ပါတယ်။ချက်ပြုတ်တဲ့အစားအစာတွေမှာအသားအနှံ့ငယ်ပါတီဖြစ်စေမပါတီဖြစ်စေသူဒီအသားတဲ့အရသာကိုမြန်ဆန်စွာနဲ့ကျွန်တော်ပါတဲ့ကဲ့သို့ခံစားရတဲ့ပုံမျိုးဖြစ်လာအောင်ကျွန်တော်တို့ရဲ့အရသာခံစားမှုကိုအစားပေါင်းများစွာမြင့်တင်ပေးတဲ့နေထားတစ်ခုရှိပါတယ်ဒီအရေးရအများသောအဖြစ်တော့အသင်စားလို့ရတဲ့ရတာမျိုးစုံထုတ်လုပ်နေတဲ့ခေါက်ဆွဲကြောက်ထုတ်တွေကြာစံကြောက်ထုတ်တွေညှိလိုက်ရင်စုပ်ပြပုံစံဖြစ်တဲ့အစားအစာတွေဒါမျိုးတွေမှာကျွန်တော်များစွာတွေ့ရှိရပါတယ်ဒီလိုဟင်းချုံအမှုန့်နေရာတချို့ကဓာတ်ရုပ်ဗေဒပစ္စည်းတွေပါဝင်ပါတယ်တချို့ကတလိပ်ဆန်အသားနဲ့ထုတ်လုပ်ထားတာတွေရင်းနှီးဟင်းရွက်ကနေထုတ်လုပ်ထားတာတွေဒါမျိုးတွေမျိုးစုံရှိပါတယ်အများဆုံးအသုံးပြုတဲ့ကျွန်တော်တို့ပစ္စည်းကတော့ monosodium glutamate လို့ခေါ်တဲ့ပစ္စည်းကိုအများဆုံးထည့်သွင်းအသုံးပြုတာတွေ့ရှိရပါတယ်monosodium glutamate ဆိုတော့ကျွန်တော်ဆိုဒီယမ်နဲ့ glutamate acid ပါဝင်တဲ့ပစ္စည်းတစ်ခုဖြစ်ပါတယ်သူဒီအစားအစာရဲ့အရသာခံစားမှုအာရုံကိုပို့ပြီးတော့နှုတ်ကြလောင်ပြီးတော့ရှာမှာအရသာခံပေးတဲ့အဖူလေးတွေဒီအဖူလေးတွေရဲ့အာရုံခံမှုကိုလည်းပို့ပြီးတော့ကောင်းမွန်လာစေတယ်နှုတ်ဆပေးပါတယ်သူကရှင်းရှင်းလုံးကဒီလိုမျိုး glutamate ရဖို့အတွက်ကိုမှုမျိုးမျိုးတွေပြီးတော့ပင်လယ်ရေညှိတွေတရားနေပြီးတော့ထုတ်လုပ်ပူပါတယ်ဂျပန်မှာဆိုရင်ကျွန်တော်တို့ရင်းညံ့နေပြီးတော့ချုံမြိန်နဲ့အရသာရှိဖို့အတွက်ကိုဟင်းခတ်တဲ့အနေနဲ့အသုံးပြုတာဟင်းကြိုးထဲမှာထည့်ပြီးတော့ဒီရင်းညှိကိုအသုံးပြုတာဒါမျိုးစတင်ပြီးတော့ရှိပါတယ်အဲ့တော့ဒီရင်းညှိကိုဆက်လက်ပြီးတော့သုတေသနလုပ်ကြည့်တဲ့အခါမှာဒီလိုမျိုးmonosodium glutamate တွေပါဝင်တာကိုတွေ့ရှိရပါတယ်နောက်ပိုင်းမှာတော့ဒါအနေနဲ့တစ်ဆင့်ဟင်းကြိုးအမုံအဖြစ်စတင်ပြီးတော့လက်ရှိအထိကိုအသုံးပြုလာကြပါတယ်အချို့မုန်းကအစားအစာတွေရတာတွေကိုပုံပုံပေါ်လွင်စေတဲ့ monosodium glutamate ကနေထုတ်ထားတာเนาะဒါဆိုမိုနိုဆိုရယ်ဂလူတာမိတ်တွေကိုအများကြီးစားသွင်းရင်ဘယ်လိုရောဂါတွေဖြစ်နိုင်မှာလဲဆရာကျွန်တော်ခုဆက်လက်ဆွေးနွေးမှာတော့ဒီလိုမျိုးဟင်းချုံအမှုန့်နေရာကျွန်တော်တို့ရဲ့အရသာခံမှုကိုပို့ပြီးတော့ကောင်းမွန်စေတယ်ပြီးတော့အစားအစာမှာပို့ပြီးတော့အရသာမြိန်စေတယ်ဒါပေမဲ့ဒီလိုမျိုးအစားအစာတွေကိုနှိရှိလာများစားသုံးတယ်အချိန်ကြာမြင့်စွာစားသုံးတဲ့အခါမှာခန္ဓာကိုယ်ထဲမှာစုပေါင်းလာတဲ့အခါမှာဘာတွေဖြစ်နိုင်လဲဒီအကြောင်းအလေးတွေဆွေးနွေးပေးပါမယ်ပထမဆုံးဖြစ်နိုင်တဲ့တစ်ခုကတော့လူတီလဲအများတဲ့ Chinese restaurant syndrome လို့လည်းခေါ်တယ်ပြီးတော့ monosodium glutamate symptom complex လို့လည်းခေါ်တဲ့အမျိုးဖြစ်လာနိုင်ပါတယ်ဒီမှာဆိုရင် chest pain လို့ခေါ်တဲ့ရင်ဘက်အောင့်လာတွေဖြစ်မယ် flushing လို့ခေါ်တဲ့မျက်နှာမှာနီးမြမှုတွေဖြစ်မယ်ခေါင်းကိုက်မယ်ပြီးတော့ပါးစပ်မှာဆိုရင်ကျွန်တော်တို့ထုံတာမျိုးတွေ rubbing sensation လို့ခေါ်တဲ့ဟိုပူဆက်ပူလောင်ပုံစံဖြစ်တာမျိုးတွေဒါမျိုးတွေဖြစ်နိုင်ပါတယ်ပြီးတော့မျက်နှာမှာမျက်နှာအန်းတာဟောရောင်တာမျက်နှာအစ်တာဒါမျိုးတွေလည်းဖြစ်လာနိုင်ပါတယ်ပြီးတော့ချွေးအလွန်မင်းထွက်တဲ့ပုံစံမျိုးလည်းဖြစ်လာနိုင်ပါတယ်ပုံမှန်အဖြစ်ဒီလိုမျိုးဖြစ်လာတာဒီသူ့အတူပုံမှန်ပြန်ပြီးတော့တက်သားသွားတယ်ပြန်ပြီးတော့ပျောက်သွားရပါတယ်ဒါပေမဲ့တကယ်လို့ရင်မအောင်တဲ့ chest pain တွေပိုပြီးတော့များလာတယ်ပြီးတော့တကယ်လို့ damage တဲ့ပုံစံမျိုးတွေ allergic reaction ပုံစံမျိုးတွေဖြစ်လာတယ်ရင်တုံလာတယ်အသက်ရှူတာခက်လာတယ်ဒါမျိုးဆိုရင်တော့ဆရာဝန်နဲ့အမြဲဆုံးသွားပြသပြီးတော့ဆရာဝန်ရဲ့ပြုစုပူတတ်မှုအမြဲဆုံးခံယူသင့်ပါတယ်နောက်တစ်ခုကတော့ဒီလိုမျိုးဟင်းချုံမှုန့်တွေဟင်းခတ်မှုန့်တွေများစွာပါဝင်တဲ့အသားတွေဟိုကင်မီရာစားတာဒီကလည်းကျန်းမာရေးအတွက်မကောင်းပါဘူးဒီလိုမျိုးကင်လိုက်တော့တော့ကြောင့်ဓာတ်ရုပ်ဗေဒပစ္စည်းပြောင်းလဲမှုတွေဓာတ်ပြောင်းလဲမှုတွေဖြစ်သွားပါတယ်ဒါကြောင့်ဒီလိုမျိုးအစားအစာတွေကိုနှိရှေလာများစားတော့တဲ့အခါမှာကျွန်တော်တို့ခန္ဓာကိုယ်ရဲ့ကျန်းမာရေးကိုထိခိုက်စေတဲ့အဆိုးဆုံးအနေနဲ့ကင်ဆာရောဂါမျိုးတွေဖြစ်လာနိုင်ပါတယ်ကဲအချို့မုန်းကကျန်းမာရေးနဲ့မညီညွတ်ဘူးဆိုတော့အချို့မုန်းတက်နိုင်တဲ့အနည်းဆုံးပါရစားတော့တယ်ငါများများစားပေးရမယ်ပြီးတော့ဒီခေါက်ဆက်တုပ်တွေလည်းငါရှောင်မှဖြစ်နေဟာအဲကျန်းမာရေးနဲ့ညူတဲ့အစားအစာတွေကိုများများစားပေးရမယ်ဟုတ်တာပေါ့တငင်းချင်းဒါကြောင့်မို့လက်ဆက်တဲ့အစားအသောက်ကိုပို့ပြီးယူပေးပါနော်ကဲဒီတော့ဒီနေ့မှာတငင်းချင်းကိုလက်ဆောင်ပေးတယ်ဝင်ဒါတို့ရဲ့တငင်းချင်းဘလို့အရသာရှိအစားအသောက်ကိုမဆိုမစားခင်လက်ဆေးဖို့လေလို့ရလေဒီအတွက်အသားမဆက်ပြားရိုက်ထက်ယောဂါဘူးစိတ်မျိုးကောက်ပေးပြီး live fine ပါ thank you ပါတဲ့တို့ရေပြိတ္တတွေနှုတ်ဆက်လိုက်တော့မယ်နော်
ပေးသမျှရှင်ဒီနေ့ health season မှာဆိုလို့ရှိရင်ကိုယ့်ရဲ့ကျန်းမာရေးအရေးရှိစဉ်းစားမယ်ဆိုရင်တော့အသင့်စားတဲ့အစားအသောက်တွေပေါ့နော်ဒီထဲမှာဒါ MSG လို့ခေါ်တဲ့အချို့မုန့်နေရပမာဏများများပါဝင်နေတဲ့အတွက်ဒါမျိုးရှောင်ကျဉ်ပြီးတော့အစားသုံးဖို့အတွက်အကြံပေးလိုက်ပါတယ်ရှင်။နောက်နေ့မှလည်းကျန်းမာမှာလည်း health season မှာထပ်မံပြီးဆက်လုပ်ရမှာရှင်။အခုရနေစပါရနော်။ Bye.